နေစီပါတီကယူဒီပီပါတီရဲ့အကွက်ထဥကြုံမြင့်ဖန်စီခံလိုက်ရပြီးတဲ့နောက်ဒေတာတချို့မှာပါတီတွင်ကတောင်းခွင်းတွေဖြစ်နေတယ်လို့သိရပါတယ်။စက်တင်ဘာ29ရက်နေ့ညနေပိုင်းကပါတီအကွက်ထဥကြုံမြင့်ကိုထောင်ပြဲမှုရာဇသက်ကြီးဥပဒေပုံမှာနှစ်နှစ်လေးနဲ့အမှုဖွင့်အရေးယူဖန်စီလိုက်ပြီးတဲ့နောက်ကြားပြင်းတဲ့လွန်ကုံမျိုးကနေစီပါတီရုံးဟာတိတ်ဆိတ်ခြောက်ကန့်နေပါတယ်။ရုံးတကားတွေဖွင့်ထားပေမဲ့ပါတီဝင်တယောက်မှမတွေ့ခဲ့ပါဘူး။ပြင်းတဲ့ပါတီရုံးနာကရက်ကွက်ပါတီရုံးတစ်ခုကတော့တော့ပိတ်ထားပြီးလွန်ကောင်မျိုးမင်္ဂလာရက်ကွက်မှာနေထိုင်သူတူကနှင်းစီပါတီဆိုင်ပုံးနဲ့အလံတွင်ကိုမနေ့ကနေ့လယ်ပိုင်းမှာဖျောက်ချခဲ့ပါတယ်။လွန်ကောင်မျိုးကနှင်းစီပါတီဝင်တွေကိုအချိန်နှီးမင်းမြတ်ရမှာတော့တိတ်မကြသေးခင်ကပဲပါတီပြောရေးဆိုခွင့်ရှိသူတွေကိုခန့်အပ်လိုက်ပြီးကိုယ်စားလှယ်လောင်းတွေကိုပါတီနဲ့ပတ်သက်လို့ပြောရေးဆိုခွင့်ပိတ်ထားတယ်လို့ဆိုပါတယ်။မန္တလေးတိုင်းကနှင်းစီပါတီရုံးခန်းဟာလည်းမနေ့ကတော့ပိတ်ထားတာကိုတွေ့ရပါတယ်။ပါတီဥက္ကဋ္ဌဖမ်းခံရတဲ့အတွက်ပါတီမူဝါဒဘလို့ပြောင်းလဲသွားမလဲမသိနိုင်သေးပေမဲ့ကိုယ်စားလှယ်လောင်းနေမျက်နှာငယ်စရာဖြစ်လာတယ်လို့နှင်းစီပါတီရဲ့ချမ်းရည်သာဆန်မြို့နယ်စီယုံရည်မှုဦးဇော်လင်းထွန်းကပြောပါတယ်။ထိခိုက်တာတော့ကိုယ်စားလှယ်လောင်းနေလည်းထိခိုက်နိုင်တော့မလို့ဘာလို့လဲဆိုရေကောက်ပွဲသားလေးနေတဲ့အတွက်သူများလိုမဲဆွဲဖို့လည်းနည်းနည်းမျက်နှာငယ်ရတာပေါ့ဗျာနော်။အဲဒါလေးပါပဲတန်လာတော့ဘာမှအကြောင်းမရှိပါဘူး။ဥပဒေကြီးမရှိတော့ကျွန်တော်တို့အားခဲ့တာပေါ့ဗျာဒါပါပဲ။စက်တင်ဘာ22ရက်နေ့ကမြန်မာနိုင်ငံကနှင်းစီပါတီဥက္ကဋ္ဌအကြောင်းသတင်းဆောင်ပါဖော်ပြပြီးနောက်ကချင်ပြည်နယ်မှာပါတီကထောက်ပံ့မဲ့ငွေကျပ်3သိန်းမရသေးတဲ့ကိုယ်စားလှယ်လောင်းတွေကစောရကတက်နေတယ်လို့ပါတီရဲ့ကချင်ပြည်နယ်တာဝန်ခံဦးရော်စုံကပြောပါတယ်။အဲကိုယ်စားလှယ်တွေကအခုအဲ့ဒါရင်းနေကြတယ်အခုတချို့ကရတချို့ကမရဘူးဆိုတော့အာသူညာလို့အဲ့ဒါကိုယ်အလုပ်များတာနဲ့ဒီရက်ကျဲဟိုဆင်းနေတာနဲ့အလုပ်များနေတယ်ဟာဟိုလည်းမရှိနိုင်ဘူးလို့လို့ဆရာပါတီဥက္ကဋ္ဌဦးကျော်မြင့်ရဲ့နောက်ကြောင်းရာဇဝင်ကိုတိကျခိုင်မာစွာပါတီဝင်တွေကိုရှင်းလင်းပေးဖို့တောင်းဆိုခဲ့တဲ့ဝိုင်းမော်မြို့နယ်မှာဝင်ရောက်ရှင်ပြိုင်မဲ့ကိုစဲလောင်းဦးခဲနှန်းဟာယခုရက်ပိုင်းတွင်ပါတီတာဝန်မှရုပ်သိမ်းခံလိုက်ရပါတယ်။သူဟာနှင်းစီပါတီရဲ့ကချင်ပြည်နယ်ပြောရေးဆိုခွင့်ရှိသူအဖြစ်တာဝန်ယူထားခဲ့သူပါ။နှင်းစီပါတီဘိုးကော်မတီရဲ့နေပြည်တော်နဲ့မန္တလေးတာဝန်ခံဖြစ်သူဦးထေးလှိုင်ကတော့လက်ရှိချိန်ထိပါတီဘိုးမှတစုံတရာညွှန်ကြားခြင်းမရှိသေးကြောင်းပါတီဘိုးလုံမှုဆောင်ကော်မတီရဲ့အရေးပေါ်အစီအစဉ်ခေါ်ယူဖို့ရှိကြောင်းပြောပါတယ်။ဒီဘောအနေနဲ့ကျွန်တော်တို့ဒီမှာဆောင်ရွက်ဖို့အနေအထားတစ်ခုအစီကျွန်တော်တို့ဟိုတော့ဖြစ်ဖြစ်ဖြစ်ရတဲ့ဘာမျိုးဒီကကျွန်တော်တို့ဟိုအတီးကြီးရဲ့ဟိုများပြင်ကြားချက်နဲ့ကျွန်တော်တို့အစီအစဉ်ဆုံးဖြတ်ချက်တွေပါတော့ဒီဘောအနေနဲ့အဖြစ်နိုင်လို့ရှိပါတယ်။နှင်းစီပါတီရဲ့တင်ငန်းကျုံမြို့နယ်ရက်ကျဲစီယုံရေးမှုအဖြစ်တာဝန်ယူထားတဲ့နမဲကျော်တီးလေးတီအငိမ့်ဖွဲ့မှကိုကျော်စရာခေါ်ကိုကျယ်တီကတော့ပါတီဥက္ကဋ္ဌဖန်စီခံရမှုနဲ့ပတ်သက်ပြီးပါတီကအကြောင်းကြားခြင်းမရှိသေးဘူးလို့ဆိုပါတယ်။နှင်းစီပါတီခေါ် UDP ပါတီကိုနိုင်ငံတော်အေးချမ်းတာယာရေးနဲ့ဖွံ့ဖြိုးရေးကောင်စီအစိုးရလက်ထက်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်က2010ရွေးကောက်ပွဲမတိုင်မီမေလ26ရက်နေ့မှာပါတီမှတ်ပုံတင်ခွင့်ပြုခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့2010နဲ့2015ရွေးကောက်ပွဲတွေမှာဦးကျော်မြင့်ရဲ့နှင်းစီပါတီကဝင်ရောက်ရှင်ပြိုင်ခဲ့ပေမဲ့လည်းတနေရာမှမနိုင်ခဲ့ပါဘူး။2020ရွေးကောက်ပွဲမှာတော့နှင်းစီပါတီကကိုယ်စားလှယ်လောင်းပေါင်း1000ကျော်နဲ့NLD ပါတီပြီးရင်မဲဆန္ဒနဲ့ဒုတိယအများဆုံးဝင်ရောက်ရှင်းပြိုင်မှာပါ UDP ပါတီကိုရက်ကျဲအဆင့်ထိစနစ်တကျဖွဲ့စည်းထားပြီးပါတီဝင်အင်အား6သန်းရှိကြောင်းပါတီတွဲဘက်အတွင်းမှဦးတိုက်ထွန်းကပြောပါတယ်ပါတီဝင်တွေကိုပါတီကငွေကြေးထောက်ပံ့မှုမရှိဘူးလို့ဦးတိုက်ထွန်းကညင်းပေမဲ့ထောက်ပံ့ရေးကြက်တသိန်းရတယ်လို့ရက်ကျဲအဆင့်ပါတီစီယုံရေးမှုတွေကထုတ်ဖော်ပြောကြပါတယ်ဦးကျော်မြင့်ဟာပါတီအတွက်လစဉ်ခံမှန်းညေသိန်း1000နီးပါးသုံးဆွဲကြောင်းမြို့နယ်စီယုံရေးမှုတွေကိုငွေကြက်2သိန်းနဲ့ရက်ကျဲစီယုံရေးမှုတွေကိုငွေကျပ်တသိန်းပေးကြောင်းပါတီကတိုက်ရိုက်ပေးတာမဟုတ်ဘဲဥကြုံမြင့်ပိုင်မြမကျော်ကုမ္ပဏီကပေးတာဖြစ်ကြောင်း2016ခုနှစ်မှ2018ခုနှစ်အထိဥကြုံမြင့်ရဲ့ကိုရီးယားရှိဖြစ်လုပ်ကင်ခဲ့သူတက်မရော်မှဘုံမှုငိမ့်စာကိုဇော်ဝင်းထက်ကမြမနောင်းကိုပြောထားပါတယ်ခင်ဗျာ